အားလုံးပဲမင်္ဂလာပါခင်ဗျာဒီကနေ့မှာတော့ငွေကြေးနဲ့ပတ်သက်ပြီးကံကောင်းစေခြင်းငွေရှာရလွယ်ကူစေခြင်းကိုဖြစ်စေနိုင်တဲ့အမှတ်အသားတချို့ကိုစူးစီးတင်ပြပေးပါမယ်ဒီအမှတ်အသားတွေထဲကတစ်ခုခုပါလာမယ်ဆိုရင်သင်ဟာငွေကြေးနဲ့ပတ်သက်ပြီးပူပင်ကြောင်းကြရခြင်းတွေနဲ့ပါပြီးအစဉ်ပြေစိတ်ချမ်းသာရပါမယ်ပထမအဦးဆုံးကတော့လက်သကြွယ်အောက်တနင်းငွေဂျိုးခုံအောက်ကကျဲပဲဖြစ်ပါတယ်ဒါကတော့ရုပ်တရက်ထင်ရှားကြော်ကြမှုကိုဖြစ်ပေါ်စေပါတယ်နမကြီးခြင်းလူချစ်လူခင်များခြင်းကိုဖြစ်ပေါ်စေပါれလက်သကြွယ်အောက်ကိုထောင်တက်လာတဲ့မြင်းကိုတော့အောင်မြင်လန်းလို့အားလုံးသိကြပါれအောင်မြင်ခြင်းကံကောင်းခြင်းကိုဖြစ်စေပါれအဲ့ဒီအောင်မြင်လန်းကြောင်းထိတ်မှကျဲမသာပါလာခဲ့မယ်ဆိုရင်တော့အတိုင်းထက်အလွန်တကုံနဲ့ကုတ်ကားလို့ပဲဆိုရပါမယ်တင်းရက်လက်မှာဒီလိုမျိုးပါလာခဲ့မယ်ဆိုရင်တော့တင်းတူးတဲ့ချမ်းသာယုံတင်မကဘူးတင်းရက်မိသားစုဆွေမျိုးအတိုင်းဝိုင်းတွေကပါအဲ့ဒီချမ်းသာမှုကိုခံစားရရှိစေပါလိမ့်မယ်နောက်တစ်ခုကတော့လက်တန်နဲ့လက်တကြွယ်ကြားကမြင်းချောင်းငယ်ပဲဖြစ်ပါတယ်။အဲ့ဒီမြင်းချောင်းငယ်ကမုံဝါးဝါးမဟုတ်ပဲထင်ရှားအားကောင်းနေမယ်ဆိုရင်တော့တင်ကမိသားစုမောင်နှမများနေမယ်ဆိုရင်တော့မိသားစုရဲ့အမွေကိုမိမိကပဲရရှိပြီးခံစားရနိုင်ပါတယ်။နောက်ပြီးမိသားစုလုပ်ငန်းတွေမိသားစုစီးပွားရှာတဲ့ပညာရပ်တို့ကိုလည်းစက္ကန့်ရရှိနိုင်ပါတယ်။အမွေစက္ကန့်တဲ့နေရာမှာထင်ရှားတဲ့မြင်းချောင်းဖြစ်တဲ့အတွက်ကြောင့်သူ့ကိုအမွေစက္ကန့်သူလမ်းချောင်းလို့တော့ခေါ်ကြပါသေးတယ်။နောက်တစ်ခုကတော့ကံလန်းချောင်းညံလန်းချောင်းတို့ရဲ့ကြားမှာဖြစ်ပေါ်နေတဲ့တွီးကံလေးပဲဖြစ်ပါတယ်။ဒီတွီးကံကလည်းကံချောင်းရရှိတဲ့ငွေကြေးများစွာကိုရရှိခံစားရတဲ့အတွက်ငွေတွီးကံလို့လည်းခေါ်ကြပါသေးတယ်။နောက်တစ်ခုကလည်းတွီးကံပဲဖြစ်ပါတယ်။ခုနကငွေတွီးကံကိုပဲအခြေခံပြီးဖြစ်ပေါ်လာတဲ့တွီးကံအကြီးဖြစ်ပါတယ်။မဟာတွီးကံလို့လည်းခေါ်ကြပါတယ်။အလွန်ကောင်းတဲ့အမှတ်သားပဲဖြစ်ပါတယ်။ဝင်ငွေကောင်းခြင်းအမွေရခြင်းနဲ့ငွေရရှိနိုင်တဲ့အလုပ်များစွာကိုလုပ်ကိုင်နိုင်ခြင်းစတဲ့အကျိုးကျေးဇူးတွေကိုခံစားရရှိနိုင်ပါတယ်။နောက်တစ်ခုကတော့နှလုံးလန်းချောင်းကနေဗုဒ္ဓဂူဂျိုးခုံကိုထောင်တက်နေတဲ့လန်းချောင်းပဲဖြစ်ပါတယ်။ဒါကလည်းငွေကြေးကံလန်းချောင်းအဖြစ်ထင်ရှားပါတယ်။ဒီလန်းချောင်းဟာအပြတ်မရှိပဲထင်ရှားအားကောင်းနေမယ်ဆိုရင်စီးပွားရေးအောင်မြင်ခြင်း၊ငွေကြေးပြည့်စုံခြင်း၊ငွေရှာရလွယ်ကူခြင်းစတဲ့အကျိုးကျေးဇူးတွေကိုခံစားရရှိနိုင်ပါတယ်။နောက်တစ်ခုကတော့လက္ခဏာလောကမှာထင်ရှားတဲ့ကံလန်းချောင်းထိတ်ကခရင်သုံးခွပဲဖြစ်ပါတယ်။ဒီလိုပါလာခဲ့မယ်ဆိုရင်တော့သင်ဟာဘဝမှာအလွန်ကံကောင်းသူဖြစ်ပါတယ်။လောကမြတ်အစဉ်ပြေစေပါတယ်။မိမိကိုကူညီတတ်သူပေါ်များလာပါတယ်။ငွေကြေးနဲ့ပတ်သက်ရင်အလွန်ကံကောင်းသူဖြစ်ပြီးလက်ဖြောင်းငွေသီးတဲ့အတိချမ်းသာကြွယ်ဝနိုင်ပါတယ်။နောက်တစ်ခုကတော့အသက်လန်းချောင်းရဲ့အတွင်းဘက်မှာအသက်လန်းချောင်းကိုမူတည်ပြီးဖြစ်ပေါ်နေတဲ့တွီးကံပဲဖြစ်ပါတယ်။ဒါပါလာခဲ့မယ်ဆိုရင်တော့သင်ဟာငွေကြေးတွေတူးဝါလာခြင်းရွှေတုပ်ကောက်ရခြင်းမျိုးမမြင်ရတဲ့ယရနာပစ္စည်းတွေနဲ့ချမ်းသာခြင်းစတဲ့မတင်မှတ်ထားတဲ့ဥစ္စာပစ္စည်းတွေနဲ့ငွေကြေးချမ်းသာတတ်ပါတယ်။တချို့ကြောက်အောင်တဲ့သူတွေရဲ့လက်ဝါးပြင်မှာဒီလိုအမှတ်အသားမျိုးတွေ့ရတတ်ပါတယ်။နောက်ဆုံးတစ်ခုကတော့အသက်လန်းအစုံက၅ရုပ်ပဲဖြစ်ပါတယ်။အသက်လန်းချောင်းရဲ့အစုံသက်လက်ကဝတ်နားမှာအမီးအတောင်စုံလေနဲ့၅ရုပ်ကိုတွေ့ရှိခဲ့ရမယ်ဆိုရင်အိုဇာတာကံကောင်းခြင်းငွေကြေးချမ်းသာခြင်းစသည့်တို့ကိုဖြစ်စေတတ်ပါတယ်။အသက်ရွယ်ကြီးရင်လာရင်ပူပင်ကြောင်းကြမှုမရှိပဲချမ်းသာစွာနေထိုင်ရနိုင်ပါတယ်။အသက်ကြီးလေကံကောင်းလေအမှတ်သားပဲဖြစ်ပါတယ်။တင်းရက်လက်မှာရောဘယ်လိုအမှတ်သားမျိုးပါရှိနေပါသလဲ။တင်းရက်လက်ကိုပြန်ကြည့်လိုက်ပါ။အားလုံးကံကောင်းကြပါစေ။